ကျေးဇူးတော်ရှင်ဧကမဟာပန္နိတမုဂုတ်ဆရာတော်ဘုရားကြီးမုဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်17 ရက် 6 လ 62 ခုနှစ်၌ဟောကြားဆုံးမတော်မူသောတရားတိမှဘုရားတိရဲ့တရားတော်ဝေဒနာတွေကတရားနာကြတယ်ဆိုတော့ဘယ်လိုနာကြရလဲမေးလို့ရှိရင်ကိုယ်ဒုက္ခကိုသိရင်လို့မှတ်လိုက်လို့ရှိရင်တရားနာတဲ့ကျေးဇူးပေါ်လာ။ဉာဏ်နာရတော့ကျတော့နာရင်ကြပါ။တန်ကြီးတဲ့ကိုယ်ဒုက္ခကိုသိမှရတာမေရသိပြီးလို့မရဘူး။ကိုယ်သိပြီးလို့မရဘူးနော်။ဒီနေ့ရသိပြီးလို့မရဘူး။ဘာကြောင့်မရလဲဆိုတော့ဘုရားကြီးပါတဲ့ဓမ္မကြီးဒုက္ခမှာတော့ရှိတယ်ဒုက္ခမှာတော့ရှိတယ်မြင်တယ်လို့ခြင်းတယ်ဆွဲလန်းတယ်မရရအောင်အထုတ်မယ်အဲဒါဉာဏ်တဏ္ဍာဖြစ်တယ်မဟုတ်ဘူးအနာဉာဏ်တဏ္ဍာဖြစ်မြင်တယ်ဆိုရယ်ပုံမြင်တာမြင်လို့လို့ခြင်းတယ်ဆိုရယ်အမြင်တော့ဆွဲလန်းတယ်ဆိုရယ်မြင်လို့ပဲဆွဲလန်းတာမရရအောင်အထုတ်မယ်ဆိုတော့ကာမဘဝလားကာယကံဝိကံကိုကိုယ်ဆုံးတရားကဒုညဖြစ်တာလားတဲ့ပုဒ်တဏ္ဍာဖြစ်တာအဲ့ဒီဒုက္ခဖြစ်ကြောင်းဆိုတဲ့သနာဝရံတန်လေးဟာပုဒ်တဏ္ဍာဖြစ်ပြီးကြတယ်လေသူတို့ကပေးတဲ့ဒုက္ခရှင်းရကာမဘဝဖြစ်စေဇာတိဇာတိဖြစ်စေဇာမရဏဒုက္ခဝိရိယဒုက္ခဒေါမနတာနဲ့သွားလိုက်တဲ့ဥစ္စာတရားကြီးလိုက်သူများပေးတဲ့ဒုက္ခကိုဆိုရရတယ်ဒါဖြင့်ပုဒ်တဏ္ဍာဖြစ်တဲ့ဒုပရိစ္ဆေမုပ္ပါဒပုဒ်တဏ္ဍာဖြစ်ပြီးကြတယ်လေသူတို့ကပေးဒုက္ခရှင်းရကာမဝါဒီကျေဇာတိဒိဋ္ဌိကျေဇာမရဏဒုက္ခဝိရိယဒုက္ခဒေါမနတာနဲ့သွားလိုက်တဲ့ဥစ္စာတရားကြီးလိုက်သူများပေးတဲ့ဒုက္ခကိုဆိုရရတယ်ဒါဖြင့်ပုဒ်တဏ္ဍာဖြစ်တဲ့ဒုပရိစ္ဆေမုပ္ပါဒပေးတဲ့ဒုက္ခဒါကြောင့်ဒီလောကဖြစ်ရှင်ပါတယ်လွတ်ရှင်ပါတယ်ဒီပြင်ဘုဒ္ဓနာဖြစ်တဲ့အကြောင်းကိုဆက်သက်တဲ့ဉာဏ်ရလာမှဘုဒ္ဓကသိတာဓမ္မနဲ့သိရဉာဏ်လေးရဲ့အဲဒါကြောင့်ဘုရားဓမ္မတွေမှာဘယ်မလို့လို့ကိုယ်ကိုယ်လို့ကြားဘုဒ္ဓကကိုသိတဲ့ဥစ္စာကိုသူများကိုဝါကြည့်နေလို့မလို့ဘူးသူများအပ်တဲ့နေလို့လည်းမလို့ဘူးဒုက္ခရီသိကျမ်းကဒုက္ခဖြစ်ကြောင်းကြောင့်ဒုက္ခရတယ်။ဒီမှာတပ်တဲ့ဒီညဝေရောရညခန္ဓာရောဆိုလို့မရတာခေါ်လိုက်တဲ့အခါကျတော့ဩဒီကဘုရားကနာပြတယ်ဘုရားခိုင်ပဲဒီဘောရကနာဖြစ်ရင်လည်းကိုယ်ရောဒုက္ခဖြစ်ရင်ပဲဘယ်လိုနဲ့မှမဆိုင်ဘူး။ဒါပေမဲ့ဒုက္ခကိုပြုကြတော့နေလို့ဒီလိုအနာဂတ်အကြောင်းကိုပြုကြပြောလိုက်ရင်နိုင်မှာအနာဂတ်ကံရပါအကြောင်းနဲ့နာဂတ်အကြောင်းဆိုတော့နောက်ခန္ဓာဖြစ်ကြောင်းပေါ့ကွာနောက်ခန္ဓာဖြစ်ကြောင်းတွေဓမ္မတွေသိကြလို့ရှိရင်နောက်ခန္ဓာဆိုတဲ့ဒုက္ခတစ်ချက်လာမှာပဲမရဘူးအဲ့ဒါလည်းဒီကဲရှင်လို့ပြောရတော့ဒီများပြတဲ့ဒုက္ခမရှိပါဘူးရှိသေးသက္ကနာဖြစ်တဲ့ဓမ္မရပြတဲ့ဒုက္ခတော့ရှိတယ်ဆိုတာပေါ်ကြဒါဖြင့်မလို့ပြတဲ့ငါဒုက္ခရောက်ပြီးကျဉ်းညာကြီးတဲ့ပုဂ္ဂိုလ်များဆိုဆုံးပြုံးနေတာမလို့ပြတဲ့ငါဒုက္ခရောက်နေတယ်ဟုတ်တယ်ရတယ်ကွာအဲ့ဒီဒါကိုအဲ့ဒီနည်းတွေဆိုဒုက္ခရောက်နေတာဗျာတတိယတို့ဟုတ်ကြရဲ့အဲ့ဒါပြောဘုရားကြီးဟုတ်တယ်မဟုတ်ဘူးအဲ့ဒါပြောဘောင်းသိမဟုတ်ပါဘူးကွမနုဿာဏလေးတဲ့နာမနုဿာဏလေးတဲ့ဥပါဒံမနုဿာဏလေးတဲ့ကာမဘဝဒါလည်းကျုပ်ဒုက္ခဖြစ်ဟုတ်ဘူးလားအဲ့ဒါသာသေတိပိရူပေတဲ့ဒုက္ခလို့ဆိုကြဒုက္ခကိုမဆက်တတ်လို့ကိုရှိတယ်
ကိုယ်ဒုက္ခကိုဘုမဆက်တယ်လို့ဆိုတွေ့တယ်ကိုသူချက်ဒီချက်နဲ့သာသသမီးဆုံးနဲ့တွေ့ရတယ်ဒုက္ခတွေ့ရတယ်လူလူဒီကရမတွေဒီမျိုးလိုက်ချလို့ဆိုတော့ဘာတွေကအမှန်တန်ပေါ်ဘူးလားအဲ့ဒါကိုသင်ညာစမ်းပါဦးဒါတွေသင်ညာစမ်းပါဦးဒါတွေမပြန်လိုက်လို့ချင်းဘာဖြစ်လာမလို့လဲတဲ့အခါကျလို့ချင်းဖြင့်သူများပြုတဲ့ဒုက္ခလို့ဆန်းသူများပြုတဲ့ဒုက္ခဆိုလို့ချင်းဖြင့်ဘုရားရိကပါသွားတာကြောင့်အကြောင်းမှန်မြင်တဲ့အဲ့ဒီကဒိဋ္ဌိရုံးဆိုရင်လည်းဒိဋ္ဌိဖြစ်သွားတာကဒီကြောင့်ဒီကြောင့်တွေကြောင့်ပေါင်းနေဆွဲပြည့်လွယ်လို့တင်နာပါလားသဘောပါကြဒါဖြင့်ဓမ္မတို့သူတို့ဒုက္ခဖြစ်နေတယ်လို့ပြောလိုက်တာမဟုတ်ဘူးဘုဒ္ဓံဒုက္ခဖြစ်ကြောင်းမသိလို့ဒုက္ခဖြစ်တယ်ကျင်းပြီဒုက္ခဘုရားကြောင့်ဖြစ်တာကလည်းဘုဒ္ဓံဖြစ်တဲ့ဒုက္ခဖြစ်ကြောင်းကိုမပြတ်တယ်လို့ဒုက္ခရကျင်းပြီဒါဖြင့်ဒီဒုက္ခဘယ်လိုသိမှရမှာပါလိမ့်မယ်ကြည့်ကြပါဦးကြည့်ကြပါဦးတို့ကလူချင်းလို့အော်များငိုးနေတဲ့ပုဂ္ဂိုလ်များတို့ရတယ်ဒီချင်းသူတို့ကဒုက္ခနာဖြစ်လို့နေရင်နေကြတယ်သက္ကပတိတွေကလာလာမောင်းနိုင်ဇာတိပြောလို့ဒီဆယ်လုံးကရပါမရဘူးကိုယ်အကြောင်းဆက်လိုက်ရင်တော့ရတယ်ဆိုတော့ဩဒါဖြင့်ဒီကရဏတွေဟာအကြောင်းမှန်ကိုမသိတော့ကြအဲ့ဒီကဒိဋ္ဌိဖြစ်ဒီဒိဋ္ဌိတွေဖြစ်နေတယ်ဒီဒိဋ္ဌိကဘာလို့ပါလဲဆိုတော့နိုင်ငံပုံညာကြားပလိုက်ဘာလို့ကြောက်ကြတော့ဟောကြအဲဒီလိုက်ဖြစ်ဒီဆိုလို့ပဲဆိုလို့ဒီမကောင်းလို့ဘယ်မှမကောင်းလို့ဘယ်မှစုမကောင်းလို့ဒုက္ခမျိုးတွေကိုယ်တိုင်ကျင်ရတယ်ဆိုရသွားတယ်ကိုသင်ယနေ့ပြိဿသမုပ္ပါဒ်ကိုခန္ဓာရဲ့အနာကိုသိတဲ့ဖြင့်မောင်နိုင်ဒီကျိုးဆိုပြီးရက်ဆဲလိုက်တယ်။နောက်ကဓမ္မတွေဘယ်လိုပါလဲ။မဟုတ်လို့ရက်ဆဲခြင်းမဟုတ်လို့ရက်ဆဲခြင်းကဆိုတာကိုသိကြကြ။ဟောမေးတာဖြင့်ဒုက္ခသိမ်းမှဖြစ်မှာပေါ့ဒုက္ခသိမ်းရင်တော့သူများကလာသိမ်းပေးလို့ဖြစ်တယ်ဓမ္မတို့သူများလာသိမ်းပေးလို့ကိုယ်ဉာဏ်နဲ့ကိုယ်သိမ်းပါဆိုတော့ပါတယ်အကကရဏတွေကိုယ်ဉာဏ်နဲ့ကိုယ်သိမ်းရနော်အဲ့တော့ဘုရားတရားဒုက္ခဖြစ်တဲ့ကိုယ်ဆုံးကတော့ဘုရားဒီတိုင်းပူကြပါညီကြပါတုံ့ပြန်ဒီလိုဖြစ်နေရုပ်ဒီကောင်းဆုံးတာလည်းမရဘူးဒီကမှဆုံးတာလည်းမရဘူးကြည့်ကြပါဝိညာဉ်ပေါင်းငါတို့ပူကြပါတုံ့ပြန်ဒုက္ခဖြစ်နေရုပ်ပြောရကြတယ်တို့ကြောင့်လည်းကိုယ်ကြောင့်လည်းကိုယ်ကြောင့်လည်းကိုယ်ပြိဿသမုပ္ပါဒ်ကြောင့်မခင်လို့ဖြစ်ဒီဒုက္ခသူများအကူအညီတောင်းမှမပြောနိုင်ဘူးအားမထုတ်နိုင်ဘူးကိုယ်ခင်ကိုယ်ဆိုရင်ကိုယ်အထုတ်ထားလို့ရတဲ့ဒုက္ခကိုရက်တူအောင်လူရင်းပါအောင်ဆိုတော့နောက်ကဓမ္မတွေပဲစဉ်းစားကြည့်မှားလေရောလားမှန်လေရောလားမှန်တယ်များလည်းကိုယ်သမုံတို့ရဲ့ကိုယ်ဝန်းကျန်းကြောင်းမနေလို့ကမသိတော့အရာမကောင်းလို့ရှိရပြီချင်းကိုယ်သမုံလာတယ်မကောင်းလို့မျိုးမကောင်းလို့မကောင်းတဲ့မကောင်းလို့အားရကုန်းပေကြရတော့ဒီစရာပေါ်ကြဒါလည်းဒီလိုလုပ်ကြတာကိုယ်ကြောင့်ကိုချက်ကြတာကိုယ်ကြောင့်မကောင်းတဲ့အကြောင်းကိုချက်လိုက်ရပါတယ်ရှင်းတယ်။အမေရတဲ့ဓမ္မတို့တရားကျင်ကရမကြီးကဟောလိုက်ဘာမင်းတို့ကဒီဒုက္ခပါထားပါမင်းတို့ကတိုးလို့တဲ့ဒုက္ခကိုမင်းတို့ခန္ဓာကိုယ်ရဲ့များယန္နေတရားကျင်ကရမကြီးရဲ့သူ့တိုင်းမှာသတင်းကုန်နေတော့ဒါကြတဲ့ယန္နေကဝိုင်းပြီးကြတာနေကြတယ်ယန္တို့မင်းတို့ခန္ဓာကိုယ်ရဲ့များသုံးတတ်ကြရလားကွာဒုက္ခတွေကများလိုက်ကြဆိုတော့ယန္တကသုံးတတ်ပါလေဗျာအလိုလိုကြမကြပဲနဲ့သွားချက်နော်မင်းသုံးတတ်တယ်ပြေဆုံးမှာကွာ
ဒီရကလည်းမနကတနာရတဲ့ဆိုရဲသုံးတဲ့ဘက်ပါကတွေသုံးတတ်ပါလေဗျာဆိုရမြင်အနေကောင်ပေါ့မဟုတ်သေးဘူးဆိုပြီးကြရမြင်ဘာကြရအခုကရှိလိုက်ပြီမောင်းနိုင်ဘာရှိအခုကရှိတယ်မနာလို့ဥပဒနာလာကဲခိုက်သမဂပြုပြီးကာလနေနိဗ္ဗာန်ရောက်ပါမရောက်နိုင်တော့ရောက်ရင်တို့လည်းငြိမ်းဒီခံဒီရန်စီတာမဟုတ်သေးပါဘူးဆိုပြီးဒီကလာအတာဝန်နဲ့မြုံနေယန္တနာနာရှိတော့ရှင်တော်တဲ့အတွင်းသုံးတတ်ရမယ်အတွင်းသုံးတတ်ကြရလားသုံးတတ်ပါတယ်လို့ပြောတော့လေရှင်တော်လူတော့မကြတော့ဒီလိုများတွေကရှင်တော်ပြောမှဟောမှသုံးမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါလေဒါကြောင့်ရှင်တော်ဟောမှရှင်တော်ပြောမှတပည့်တို့သိရမယ်ပုဂ္ဂိုလ်တွေအကံတကယ်ဖြစ်ပြီးကြလားနေတဲ့အတွက်ရှင်တော်ရဲ့သုံးမှမှာဘယ်လိုသုံးတတ်ရမယ်ဆိုတော့ပေါ်ပါလိမ့်ရှင်းကြဘယ်ဟောမှဟုတ်တယ်အဲ့ဒါဘုရားကကိုယ်ထဲမှာဖြစ်စေမောင်နဲ့ကိုယ်ထဲမှာဖြစ်စေကိုယ်ကကိုယ်ထဲမှာဖြစ်စေဒီနေ့ချဦးနေတယ်သရာကြီးရှိဒီနေ့ချရိုက်နေနေတယ်သရာကြီးရှိဘုရားရဲ့ရိုက်နေတဲ့လို့တော့နာနေဘယ်လိုကြောက်ရင်တတ်တယ်မရမတတ်တယ်သရာရဲ့နေတာမရမတတ်တယ်ဆိုတာမသေးရဘူး။ဒါကြရရမှာလူတွေရဲ့နေတာမရမဘာလို့မလို့မှာကြာကျုံကတို့ပါမလားကုဆုံးမအဲ့ဒါသုံးပတ်ကြည့်ကြမှာကွာတဲ့ဆိုရကြလားဘုရားကလည်းဆိုရငါတမ်းမရမဟာတဲ့ဆိုရမရမပါလားသိကြတယ်ဒီသာဗရမရမဘယ်လိုကြောင့်ဘုရားမှာရောက်နေပါလိမ့်မလို့ပြီးဖို့အဲ့ဒီလိုပြောနေတယ်ရင်းကြဘယ်လိုပြောကြလဲဝါမမရဲ့ဒါကြောင့်ဒီခန္ဓာကြီးထဲမှာရောက်နေပါလိမ့်မလို့ဆိုရပြောလုံးကိုဗန္နန်သာသာပြောကြမှာလို့ပြောတယ်ဒီကနေ့ကတိုင်းပါလိမ့်တော့နော်အဲ့ဒီလိုပြောလိုက်တာတဲ့ပြောတဲ့အခါကျလို့ရှိရင်နည်းနည်းလေးကားလို့ဆိုလို့ရှိရင်ဒါကသစ္စာပြောလိုက်တာသရာဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာဒါကိုပြောလိုက်ရှင်းရဘာပြောလိုက်ဒါကိုပြောရသစ္စာပြောရရှိရမရှိအဲ့ဒါပြောလို့ရှိရင်လည်းဒါကိုလည်းပြောတာတဲ့ဒီလိုသုံးရကြည့်တော့သူကမပြောသေးတာပြောနေတယ်။ဘုရားနာမှာယံလူရှိနေတဲ့ဥစ္စာဒီယံလူတွေကလာတာလို့ပြောလို့ရှိရင်ဒီယံလူအမှုကိုသူစာပြလို့ရှိရင်တဲ့ယံလူကိုဒီတနည်းနဲ့တတ်တယ်ဒီစိတ်ကူးလေးအဲ့ဒါကိုယံလူကမပြောဘဲနဲ့ဓမ္မတွေကဒီကနေ့တွေကြောက်ပြီးဒီဆံဆံတန်းနေလို့ရှိရင်ဘုရားမလို့အဲ့ဒါကဓမ္မတွေဒါကကျွန်တော်တို့ကခန္ဓာ၅ပါးကလည်းရထားပြန်တော့ဒါလည်းဒီကပြန်ဝင်ပြီသင်္ခေရမရဏကလည်းဘယ်ကောင်းအောင်မွတ်တော့မှာဆက်ဆက်တယ်မြတ်မောဆိုရဲဆိုတာဓမ္မတွေရေးနေတယ်ဒါနဲ့အခုကတော့မျိုးတွေလည်းသူတို့ကပြန်တောင်းတင်းပြီးကြဟမ်သမားရဲ့မျိုးတွေဒါမျိုးတွေလည်းအရင်ဥရည်တွေငါတို့လည်းပြန်ကောင်းဆင့်ကြကြဒီလိုသူတို့လည်းပြန်ကောင်းဆင့်ကြရမယ်ပြကြတယ်သာဝိကဖြစ်အဲ့ဒီသာဝိကအဲဒီကမရဏဒီကမြတ်လာပါလိမ့်မယ်တို့ဉာဏ်လူကြီးနဲ့သက်သွင်းတွေ့နေပြီဒီလိုပြောကြတယ်ဓမ္မတွေပြောကြတယ်ဘာလို့ကြည့်ကြဓမ္မရှိတယ်ဩလာပြီဩလာရင်တော့ပြန်ဒီမင်းလည်းပြန်တာဆန်ဆက်ရတော့မှာပဲခန္ဓာနဲ့ဆန်ဆက်မှာဒီမင်းကဒုက္ခနဲ့ဆန်ဆက်လို့မရဘူးဒီခန္ဓာကြီးနဲ့ဆန်ဆက်မရငါတို့ကတော့ဘုညောကောင်းတော့တင်လိုက်ပါမရပါဘူးတဲ့ခန္ဓာနဲ့ဆန်ဆက်မှာလက်ခံဒါကြောင့်ခ
န္ဓာနဲ့ဆံဆက်တဲ့လက်ခံဘာနဲ့မှလက်ခံဆိုလို့မရတော့ဒီနဲ့လုံးဝမရဘူးဘာနဲ့မှတောင်းမှမရဘူးအဲဒီတောင်းမှမရတော့ဘာမရမဟာဒီကများလာလို့တို့ဒါအကျဉ်းကြီးကျုံပြီးသုံးကြီးကျုံပြီးတန်ခိုးမောင်းမောင်းပြရပါလိမ့်မလို့တွေးစမ်းတာအဲ့မှတော့မျိုးတွေးတာမကရရမတွေတွေးတာဒါကလာတယ်ဆိုတာတွေးစမ်းနော်သူ့နေတာကမတွေးရနဲ့မရှိတာတွေးနေတာကဒီကသူ့နေတဲ့ကသူ့ကိုတွေးစမ်းတွေးကြပလားဒါကြီးပဲတွေးတယ်နော်အဲ့ဒါငါပြောရင်ဒီမကြီးကဟောပြမှာကွာတဲ့မင်းတို့ဒီမှာရဏဆိုတာဥစ္စာဒီကတရားလို့မင်းတို့ကအောင်းနေနေနဲ့မင်းတို့ခန္ဓာကလာရဏလို့ပြောရလားဒီခန္ဓာကလာမင်းတို့ရမနာပဲရလားခန္ဓာလားဒီမှာပြရလေကျင်းလို့သုံးနေတော့သုံးနာဒီသူပြရတယ်ချင်းသုံးနာဒီအမှုကြီးနဲ့ဆိုပြရတယ်ချင်းသုံးနာဒုံမှုကြီးနဲ့မိကြလေချင်းလို့ဓမ္မတွေကဘုရားသုံးနေတာသဘောကျပေါ်လာတယ်ခန္ဓာကိုရတဲ့ပုဂ္ဂိုလ်မှန်လို့ချင်းဇေမရဏကသူတို့ဘုန်းဆက်ဖို့ပဲသဘောကျတယ်။အနာရတဲ့ပုဂ္ဂိုလ်မှာဇေမရအကုန်ဆက်ဖို့ပဲလက်ဆက်ပြရမယ်ခန္ဓာနဲ့ပုတ်ခံရဒီကပြရမယ်ခန္ဓာနဲ့ပုတ်ခံရတော့ဒုက္ခနဲ့ကိုရတယ်ဒါဆိုဘုန်းကြီးဓမ္မတွေဘုန်းကြီးနေတော့ကွာဒီလိုကျိုးကမ်းတာကွာဆိုတော့ဒီကောင်ကျိုးလို့ကျဲအဲဒီရင်ပုစ္ဆာတော့ဆိုင်တယ်ဒါဒုက္ခသစ္စာမနန္တိဒုက္ခသစ္စာဆိုတာဒီကရတဲ့ဒီကရာသွားတော့သစ္စာလည်းဆိုင်အပြောရတယ်မှန်တယ်ဗျာအဲ့တော့ဘယ်လိုလာလဲလို့မေးတော့ဓမ္မတွေကိုဘုရားကဘယ်နဲ့ဖြေလိုက်ခန္ဓာကလာတာခန္ဓာကလာတယ်ဓမ္မတို့ဒီကားလာတော့ခန္ဓာ၅ပါးလာတယ်ခန္ဓာ၅ပါးလာတော့ခန္ဓာ၅ပါးရဲ့ကမှာဒီကနေ့တရားဆိုတဲ့ဒီကောရတယ်ဒီမှာတွေကရံပြောင်းလုပ်တယ်ဘာကြောင့်ဘယ်လိုစမ်းကြည့်ကြမ်းပါဓမ္မတို့ဆံရင်းလေးရှိကြလားလို့အခုရင်တော့စမ်းကြည့်တာအဲ့ဒါဘာလို့နေတာလဲမျိုးလို့ရှင်ဇာမီးလောင်နေလို့နှိစ္စခံနေရတာဒါကြီးလားဒါပြန်ဒီနှိစ္စနေရလဲမျိုးတော့ဒီမှာဒီရဲဆိုရင်ရင်းပြောင်းလုပ်နေတယ်ပြောတာနှိစ္စနေတယ်ဆိုတာမတော်ဘူးဒီနှိစ္စပြီးရင်ဘုရုကိုအပ်မယ်လို့နာမည်တည်းကဟောတာငါကဘုအပ်တယ်ဆိုတော့ဒီကဒီကရလည်းရုပ်သိမ်းနေတာအေးဆိုတော့ဘုရားတော့ဒါမှဒီလိုဟောလို့တဲ့တရားဒီကတတ်တဲ့တရားဆိုတော့သူကခန္ဓာကိုယ်ရဲ့ဒီဘက်ခန္ဓာသွားဖြစ်ရုပ်တရားကိုဒါကြောင့်အဲ့ခန္ဓာရလာတာသိကြတယ်ဒါဖြင့်ဓမ္မရဏပဲရလာပါလေဟုတ်ပြီဝိညာဉ်တွေလည်းဆိုတာဝိညာဉ်တွေကလည်းရအောင်လုပ်လိုက်တာဒီလိုမှပေါ်ပြဆံပြီးနည်းနည်းလေးသုံးကြောက်အောင်သိနေတယ်နော်နောက်ဒီလိုကလည်းကျန်တဲ့အတူတူမပေးတော့ဘူးသို့ဒီကလာဒီလိုနဲ့ရုပ်သိမ်းလိုက်ပါရောဆိုတော့ရေခိုင်းရရဲ့အဲ့ဒါတရားတော့ပြီးတော့ဒီကြောင့်ဟုတ်တဲ့တရားလည်းပေါ်ကြဒါပြန်သရာတိဒုက္ခသစ္စာတိုက်တယ်မတိုက်လို့ရှင်ပြိဋ္ဌာန်တော်နဲ့တိုက်ရမှာနော်ညာကံပဲအများကြီးဘုဒ္ဓနာညာလေးသဘောပါကြညာကံပဲအများကြီးဖြစ်တယ်ဆိုတော့အိုးနှိမ့်ဆက်တယ်ဒီဒီတော့ဒီအောင်နှိမ့်ဆက်တယ်ဒီဒီတော့ပဲဒီကမှလည်းဒီမှာဆန်းပြီးတော့အေးကုန်မရဘူးပြောတာပဲပြောဘူးလားအဘိဓိပြောတာဒီဓမ္မတွေပေါ်ကြအမေကပြန်ခင်ဗျားတို့ဘုန်းကြီးကတရားဟောနေတာပဲကြောက်ဓမ္မတွေတရားနာနေကြတာပဲဘုန်းကြီးလက်ရှိနဲ့တရားနာနေကြပေါ်ကြလက်တွေလက်ရှိနဲ့
la nada la regala ru mana siya ayat khan atat khan bya khan hindi so dhyana ne ja thabo ba ye khan ne ye ka le khan ye atat ka le ni ye di ja ne dhyana thabo jaဒါကြောင့်ခင်ဗျားတို့အနာကိုကြီးကသစ္စာစိုက်ပြီးလာပြီးဒီမှာပြင်သာလာအောင်လို့ဒါကြောင့်ဘုရားအခုဒီနေ့ဒီကာရဏဆန္ဒပြီးဒုက္ခပေါ်တာဒီဆုံးမှာဝေးပြီးဝါမီဝေးလာပေါ်ကြဒါဆိုနေရာမှာဒီသရာဓမ္မဟာဒါကလာပါလိမ့်အဲ့ဒါရခန္ဓာရင်ဒီကရတာရလားအဲ့ခန္ဓာပေါ်ကြခန္ဓာလာတယ်ဆိုတော့ဓမ္မတွေရှင်းနေပြီလားဒါရင်ဒါဖြင့်ဒီငယ်လေးတွေဒေတာလည်းဘုဒ္ဓတတ်တာလို့သိတယ်ဘုရားကြလူကြီးတွေတတ်တာအခုပဲရှိကြအဲ့ဒါနဲ့ရွယ်လုံးနဲ့ရွယ်လုံးနဲ့ရွယ်လုံးနဲ့ဆိုတော့မက်ကဘောင်းတွေဟောကြဘောင်းတွေဒါဖြင့်ဓမ္မတွေဘောကလာတဲ့သင်္ကန်းပါလိမ့်လုံးမေးမနဲ့ပြရဒီဒါဖြင့်ခန္ဓာတွေကပေါက်ပွားလာတာကြတော့ဖြင့်သိကျေကြပါအောင်သင်များတော့လေဒီဒီသောကိုဘယ်သူမှမပြောဘူးတရားရဲ့ဒီသောရဲ့ချက်နဲ့ဘယ်နည်းထုတ်တာလဲဒီဆိုတဲ့ဒီသောရတယ်ကောဒီသောလို့ချက်နဲ့တော့ဝိညာဉ်ထုတ်တယ်ဆိုတော့ပေါ်ကြအဲ့ဒါကြောင့်ဘုန်းကြီးရာဇနာတွေချက်ချက်စဉ်းစားတာဩငါဒီမင်းများရှိနေလားအိုမင်းများရှိနေလားလို့သက်သက်ကြည့်တာဒီမင်းနဲ့ဒီမင်းအဲ့ဒီသုံးသပ်กันပါတယ်မောင်မြတ်ဘုရားသုံးသပ်ရတဲ့အခါကျတော့လည်းပဲပြီးတော့ခန္ဓာရောက်ပြီရှင်းကြဘုရားပါခန္ဓာရောက်ဆိုတာပေါ်ပြရဟတဲ့စဉ်းစားဟမ်သူနေသားလိုက်တာရုပ်တော့ရင်ဒါရနဲ့မပြေနိုင်ဘူးဆမာရဲ့ဆိုတော့ဒီဘောကပြုံးနေတယ်အမရေဒီဘောကပြုံးနေတယ်ရဟန်းတို့မင်းတို့ကဘာမှပြုံးနေတာကိုလို့ဆိုကြတယ်ဆိုနေမဆိုနိုင်ဘူးဘာမှပြုံးနေတဲ့ပုဂ္ဂိုလ်ချင်းသစ္စာမသိလို့ပြုံးတယ်ဘာမှမဟုတ်သစ္စာမသိလို့ပြုံးတာဆိုတာဒီတရားနဲ့နှာခေါင်းနဲ့နည်းနည်းဖြစ်တဲ့ဒီဘောဆိုတော့ဓမ္မတွေဒါလို့ဆိုလို့ရှိရင်တဲ့သစ္စာဉာဏ်ကိုမရအရယူပါဆိုတော့ဒါချင်းဟောလိုက်ပါဦးမောင်င်းဟောတယ်ဘယ်မှာလဲဒီကရာကိုနဲ့ဥမန်းတို့နဲ့နှစ်ခုကဘယ်ကလာပါလို့ငုံမျိုးတော့ဘယ်နဲ့ရှိပါခန္ဓာကလာနော်ဟောဒါတဲ့ဓမ္မတို့ဝင်ဆက်တဲ့ပုဂ္ဂိုလ်ဘယ်ဖြစ်ဖြစ်ဝင်တာမှာပါလဲအဲ့ဒါရဟန်းတွေဝန်ဆက်တဲ့ပုဂ္ဂိုလ်ဒီနေ့ဟောနေရပြီးတော့ဝန်ပါသွားသေးလားဝန်ပတ်တယ်လေဒါကြောင့်ဟောနေရပြီးဆဲမိုက်ဆဲတာမလားမေးနေတယ်ဒါကြောင့်ဝန်မရှိမှမကြောက်ဝန်ရှိနေတိုင်းလိုက်ပေါ်လာဒီလိုတိုင်းမရှိမှခန္ဓာမရှိမှဘုံနဲ့ဘုံနဲ့တော့ခန္ဓာရှိနေဘုံနဲ့ဘုံနဲ့လို့ဆိုအကြောင်းဉာဏ်လေးအဲ့ဒါကိုစဉ်းစားလိုက်တော့သူကတော့ပေါ်သူကတော့ပေါ်ပြီးသူ့ရဲ့နှိမ့်ချက်တာဆိုတော့ဓမ္မတွေမူနဲ့တူနေပြီမမှန်ဘူးမဆွဲလိုက်ဘူးမြေရဲထွက်လာတော့မုံနဲ့တို့နှိမ့်ချက်မိုးတို့မြေရဲထွက်လာတော့မြေလေးကသူ့ကောင်းမှာတောင်းတော့ပါရတာမေးမြေရဲဖြစ်တယ်မြေရဲတော့မြေပါလားဘောကြတယ်လို့ပြောကြတဲ့ပြင်ဒီမြင်နဲ့ပဲဒီမိုဒီကားလို့ဆိုလို့ချင်းရင်းသိရောက်ပြီးဒီမျိုးကြည့်တာနဲ့ပဲဒီမျိုးကိုပြန်ရတာဟုတ်ဘူးလားဒီလည်းမဟုတ်ဘူးတမန်တော်ရှင်ကတိုင်ကြတယ်မသွားဘူးဆိုရင်ဖြင့်ဒီလိုရတဲ့မြင်နဲ့ပဲသူသိရတယ်ဆိုရင်ပြောပါဒီနေ့တရားဓမ္မတွေခင်ဗျားတို့ယူလာတဲ့ခြေစောနဲ့ခင်ဗျားတို့ဗာပြရမယ်သူစဉ်းစားမှုဒါဖြင့်ဒါကြောင့်နေကြမှာဒီဟာလည်းသိလည်းမရှိဘူးကွာအဲ့ဒါမှမဟုတ်ဘူးဘယ်လိုလဲဘယ်လိုလဲဆိုလို့ဒီလိုကြည့်ရအောင်လည်းမရှိလည်း
ဝန်ချက်တွေကိုဒီတော့မရှိရလားဒီကံတွေကိုဘာလဲမရှိရရံသားတွေကိုလည်းကနိဗ္ဗာန်ကိုဒီရတဲ့ဒီတော့ဘာလဲမရှိဘူးဆိုတာပေါ်သေးတယ်။ဒါပြန်နိဗ္ဗာန်ဆက်ဖို့ကောင်းတယ်။ဒီနည်းနည်းတော့တက်နေတာ။ဒါကြောင့်အမတ္တဆိုတဲ့နာမည်ကိုဆုံးမပေးလိုက်တယ်။မတရားမှန်ဒီနိဗ္ဗာန်ဆိုတာပေးလိုက်ကြ။ဒါကြောင့်ဒီနည်းပေါ်ကြဒီနည်းနဲ့သိတဲ့တဲ့ကိုဓမ္မတွေဒီလိုလိုပဲသိရမှာလေနိဗ္ဗာန်သဘောကျမှာ။ဒါမှမဟုတ်ဒီနိုင်ငံကြီးခင်ဗျားတို့ကကောင်းသိပြီးတောင်းနေတာပဲ။ဒါဟုတ်တယ်။ဒီသာဝရကပြန်ပြည့်နေတယ်ဆိုတော့ဒီဝိနည်းဆက်ဆက်နေတော့ဒီနည်းကိုဘုရားဒါကြောင့်ဘုရားကတော့သစ္စာမသိတော့အောင်းနိုင်ရဲ့အမှန်ကိုဒီနည်းကြီးဆိုတာအနာဂတ်ကြီးဆိုတာဒီနည်းကြီးဆိုတာနေတယ်ဆိုတော့ဘယ်လိုဒါကြောင့်အများတို့အများတွေကပေါ်ပြလာတယ်ဗရာမရဏဆိုတာလည်းရှင်းပါအဲ့ဒါနဲ့ဘုရားကဒီကတော့ဘယ်နည်းနဲ့ခုပဲရလာကြတော့ဆိုခန္ဓာကလာတယ်လို့ပြောလို့ရှင်းဒီခန္ဓာတွေကလာကြလို့ဆိုတာပြောပါအောင်လို့ဆက်လက်ပြီးဘုရားကဒီခန္ဓာတွေကလာတယ်လို့ကြတယ်လားလို့မလို့ဘူးလားမဟုတ်ရမဟုတ်ပါဘူးကွာဒီတိုင်းတဏှာရလာတာပါဘုရားကဒါကလားခင်ဗျားတို့ဒီပြရပါလေဆိုတော့လည်းဟုတ်လားဒီတိုင်းတောင်းနေတာနတ်ပြရပါလေဇမားပြရပါလေဒီကဒီလိုနဲ့မဆွဲရပါလေတောင်းနေတာနော်ဒါတောင်းတာပါလေသင်နေတောင်းတာဟုတ်တယ်နောက်ကရာဂမလေသင်နေတောင်းတယ်ဆိုတော့ခင်ဗျားတို့ဒီလိုဆိုရတာမရှိဘူးဟုတ်လားဒါကြောင့်ဘုရားတရားကားပြောတော့ဘုရားတတ်တယ်ဆိုနောက်တော့အတင်းလည်းဆန့်ခံတယ်ဆိုတော့ဒုမှနိုင်နေတယ်လို့ဆိုလို့ရှိရင်မဆန်းနိုင်ဘူးဘုရားမို့လို့အေးသေးဆုံးဒီနည်းနဲ့ပဲသိသွားတယ်နောက်ကလူကသူတောင်းဘုရားနိုင်ကြမှာဟုတ်တယ်အဲ့ဒါဝါရဏတွေကျိုးမှနိုင်တယ်ဆိုတာခင်ဗျားတို့ဘုရားတရားကြည့်ပြောတာကကိုယ်မိုက်တုံကြည့်တာဘယ်လိုလဲရတယ်နည်းနည်းတင်သေးပါပြီဒီနေ့သူတောင်းမှုနဲ့ဒီနေ့နဲ့ငါတို့ရဆိုရဥပမာဒီကြဆိုရပြန်တောင်းတယ်ဘာမသိရတယ်ဒီဆုံးမှာဟုတ်လားအနာရင်းရတယ်ဆိုတော့ဘောကြဒါရင်လည်းဘုန်းကြီးတရားဓမ္မတွေမှာဒုက္ခကြီးကိုရေးရအရင်ကြီးတယ်ဆိုတာပြန်ပေါ်တော့အဲ့ဒါပြန်ပြန်လိုက်တာဒီမင်းကိုနင်းတရားလာပါလေဒီကနာရလာသူတိုင်းတနာရလာရင်းဒီကနာရလာအဲ့သမထနာတော့ဒီတိုင်းပြိဿဝင်ကကျန့်တယ်ဆိုရတာသုံးတယ်နော်ဒီကနာရလာတယ်ဆိုတော့တရားဓမ္မတွေသိကြကြဒါဖြင့်ဒီမင်းနဲ့ကြောက်နေတော့သူဆုံးတော့ခန္ဓာလည်းမကြောက်ပါနဲ့ခန္ဓာလုံးတဲ့လက်တွေကြောက်လဲဘုရားကြောက်ဒီပါလို့ညာဒီကံတဏှာပေါ်ကြလာဆိုနေဓမ္မတွေဒီကံတဏှာကိုကြောက်ကြတောင်းနေကြရအဲ့ဒီမှာအများတို့ကြားတဲ့စဉ်းစားပြီးတရားနာတဲ့ပုဂ္ဂိုလ်များလဲဒီတောင်းနဲ့ဒီနည်းနဲ့မကောင်းဘူးလားခင်ဗျားတို့ကရေးကြပြီးကြတာတောင်းနဲ့ဆိုတဲ့ဆရာမနဲ့တွေ့မယ်ဒီကလည်းသမာဓိတွေကိုတောင်းတင်နေတွေ့နေခြင်းဒီခြင်းလေးကမှတ်ကြည့်ဘယ်မှတ်ကြဘုရားအထေလဲတရားတော်လို့ပြီးတော့ပြီးပါပြီပြီးတော့အတူမဆက်ပြီးမှဆိုလို့တောင်းတာလားဒီလိုဥမြတ်ကြီးဘယ်လိုရက်ကြအခုမဆက်နိုင်မှာဆိုလို့တောင်းအမေမိုက်ဆက်တိုင်းတဲ့မှာဘုရားတတိကလည်းဆိုဆုံးတယ်သနာဂတိမသိမှုဝိဇ္ဇာဂတိမေဃယုရသင်ညာ
ဒါဖြင့်ဓမ္မတွေခဏလေးငါ့ကိုလေသင်ကြားနေပြန်ပေးနေတယ်ဆိုတာတော့ပေါ်ဘူးဓမ္မတွေပင်ဉာဏ်နဲ့ကျင့်ရတယ်ဒါဖြင့်ဘုံမင်းတွေဝင်တယ်လာတယ်ဒီကံမှာပဲလာတယ်သနာရလားမဟုတ်ဘူးလားဒါကြောင့်ဘုရားရဲ့ဒုက္ခကခန္ဓာဒုက္ခတည်းတည်းပြတယ်လို့ဒါကြောင့်ဒီသနာကိုပါလို့ဆိုရင်စိတ်တွေရံသူကြီးဆုံးရဲ့ဆိုတော့ဒါဘုရားရှင်ဘုရားကြီးဟဲ့သနာပြောတယ်ကခန္ဓာကိုယ်လေးရအောင်လို့နောက်မဖြစ်နဲ့ပါဆိုပြီးဘုရားကနေပါတင်တော့ဘုန်းကြီးရတတ်တာပဲဒါပြောတယ်ကနောက်ခန္ဓာလေးရအောင်လို့မဖြစ်နဲ့တော့မင်းကြီးကဓမ္မဆက်တဲ့ခန္ဓာကြီးရပြီးတော့သေဖို့ဆိုမနေလို့ဒီမင်းကဒီခန္ဓာကြီးဆက်ရလို့မဖြစ်နဲ့တော့ဘယ်လိုရှင်းမလဲအဲ့ဒါမှမဟုတ်ကဘယ်လိုရှင်းမလဲကိုမနိုင်လို့လူကြီးတွေမသိခင်တော့ကတော့ဘယ်လိုဆက်ဆုံးဘယ်လိုလုပ်မှန်းလို့ကဒီစိတ်ကလည်းဘယ်လိုအဆောင်လိုက်လို့ဘယ်လိုမသိညာဘူးလားဟုတ်တယ်လို့ဘုရားရှင်ဂုရုကြီးကဒီခန္ဓာကျေဓမ္မမင်းကြီးကလည်းဓမ္မနာခန္ဓာကြီးဆက်ခဲ့တဲ့အတွက်ဘုရင်တည်နေတယ်ကျွမ်းမှာငါပုဂ္ဂိုလ်အပ်ခဲ့တဲ့ဘုရားကြီးညာလာပါဘူးကွာဒီကားကမင်းကခန္ဓာကြီးဆက်ရလို့မယ်ဆိုတာနဲ့ငါနိုင်ပါဘူးဆိုမဆက်ရတော့ပါဘူးသိပဲကြပါတော့ဒီမဲ့နိုင်ပါဘူးလို့သိမှာရှင်းရဒီပေါ်ရှင်းလိုက်ကြခဏတော့ရှင်းရတယ်ခဏတော့ရှင်းရတာကိုခဏတော့ဘုရားအတွက်အခက်တာရှင်းကြဘုရားအတွက်ဘာသာကနာပေါ်ရှင်းရတာဘုရားအတွက်ဘုန်းကြီးတွေကဘယ်ဖွင့်တယ်လဲဘုရားမှာကိုယ်မတိုင်းနဲ့ရုပ်ကြီးကနံကြီးကမှသူတို့ကဘုရားမပိုင်နေတဲ့နေရာကျောင်းမှာဆိုတော့ခဏမှဒါကြောင့်ဓမ္မကိုဓမ္မကျတော့မှအဲ့ဒါကဓမ္မကျတော့ဓမ္မဆိုတော့သတ်ပေါ်လာတော့ကျကျောင်းတင်းပြီးနောက်ခန္ဓာရင်ကိုဘယ်တော့မှမဆက်ရပါဘူးမင်းတို့ကအပေါင်းခေါ်ရတာနဲ့တပ်ပြီးပြီးအဲ့ဒါမင်းတို့ရတယ်ဆိုလို့ချင်းဖြင့်ငါရုပ်ရဲ့သိတာမှန်ကိုငါရဲ့သိတာမှန်ကိုအောင်ပြီးပေါ့ဒါပြောရင်းကြသိတာမှန်ကိုအဲဒီသိတာမှန်ကိုအောင်တာကိုကြားနေတဲ့တဲ့နဲ့ဆိုတာဒါလည်းရင်းနေအဲ့ဒါလည်းငါတို့ကဒါကိုမသိမ်းနိုင်သေးတဲ့ကာလပတ်လုံးသူ့ကိုမနိုင်သေးတဲ့ကာလပတ်လုံးသူဒီခန္ဓာလုပ်ပြီးအနေနဲ့ဘယ်လိုမှန်းတယ်နဲ့ကျင်းလာတယ်အခုဆွဲရဓမ္မတွေဘောကဒါဖြင့်လက်ကြရင်မိလို့ရဘယ်လိုပါလဲသနာပဲကျင်းရတယ်ဒါကြောင့်ဓမ္မတို့ဒီသနာတွေကတော့ဆိုလို့ရှိရင်လက်ဖျားရှင်ဘုရမေကြီးကအဲ့လိုအကျဉ်းကြကြပြောပါအောင်ကွာတဲ့သူပဲလို့လည်းလားဒုက္ခများမင်းတို့ရှိသေးသလားဆိုတာလည်းမင်းတို့ချက်ပြီးပฏิလောမနောက်ကိုပြောပါဦးဓမ္မတွေဒီကနာကြရလာတော့မပြောပါဘူးဒုက္ခဘောကနေဝေငါသဘောကျဟုတ်ပါတယ်လို့လည်းအမှန်မှန်ပါတယ်ဟုတ်တယ်ဒီတော့မှာဘုရားရှင်ကိုရမေဝေငါလာတဲ့ဆိုတော့အတွင်းဝင်သွားတာပါပဲဒီတော့မှာလည်းဘယ်လိုဟောလိုက်တော့ဆိုတော့သမထနာပုတ်ဆိုတော့လာမင်းတို့ရှင်ကြီးရမင်းကြီးကလာတဲ့သနာပါရှင်းဟုတ်လားရှင်ကြီးရမင်းကြီးကဝိတုပစ္စည်းတွေကလာသဘောပါဒီကနာလို့ဝင်းထဲမှာသိနေတာလားရှင်ကြီးရမင်းကြီးကမှရှင်ဆိုတာပေါ်လာတာဒါကြောင့်ဘုရားလက်ထဲချတာတိုက်ပြီရှင်ကြီးရမင်းကြီးကြောင့်ရှင်လုံးကနာလာပေါ်ရဘာလို့လဲတို့ကလဲရှင်ကြီးရမင်းကြီးဆိုတော့ဘုခန္ဓာကြီးကိုလက်ပြီးတော့မှန်နဲ့ကြည့်ပြီးအပေါင်းထုတ်နေပဲကြည့်ပြီးရှင်ကြီးမင်းကြီးပြည့်တိုင်းတနာလာတော့ဘယ်ကြဘုရားကလေးတွေလူသားများပြီးကြတာကျင်းကျေကျေလေးနဲ့နေကြလို့ရှိရင်လေမင်းကြီးကဘာကျဲတာရှင်ကြီးမင်းကြီးကဘာဖြစ်ရှင်တဲ့နာကျဲဒါဆိုဓမ္မတွေ
ဒေသနာမှာအကျုံးရှိရဲ့မောင်နှံပေါ်ဘယ်ကလာပါလဲကျန်စီရမင်းကြီးရကကျန်အဲ့ဒါတရားဓမ္မတွေကလည်းလောကပြင်းသားရင်းတဲ့ကကျန်တဲ့မင်းတဲ့နော်မိမိနဲ့များမှတ်ထားပါဦးဘယ်လိုသိကြလဲသိပြီဘယ်နဲ့လဲတော့ကျန်တဲ့မင်းတဲ့တဲ့ပြောလို့ရှိရင်လောကခေါ်လို့တမအောင်လို့ကနေတယ်တကယ်သိကြမှာလည်းဆိုတာပါလိမ့်ဒီနေ့ကလောကလုံးများအောင်မတော်တာမသိလို့ပြောတယ်လို့များဒီလိုများမအောင်လိုက်ပါနဲ့ဘယ်လောက်ပြောင်းသိနေကြတယ်ဆိုတာပေါ်လာတယ်လို့ဆိုတာဓမ္မတော့ခင်ဗျားတို့သုံးနှုန်းကခင်ဗျားတို့ရောဝတန်တဲ့ကိုယ်ဟုတ်ဘူးလားနောက်ခံပြောဖို့မနဲ့ထိုးတယ်ကောမောင်းတယ်အဲ့ဒါကိုပဲလောကကြီးတဲ့မှာဓမ္မတွေကသက်သာမသိတော့သင်ပြောဆိုတာကောင်းတာဘူးမနှောင်ပြောတာဘူးဒီကမှသွားပြီမကဘူးလားမကကြဲချိုတာကိုဒါဘယ်လိုသုတ်တန်လဲပါဘူးများတော့ရှင်းမနိုင်ဘူးဘာသုတ်တန်လဲပါပြန်သွားပါထိုးတာပေါ့မထိုးလို့လားလောကကြီးအမေကြီးရတဲ့ဒါနဲ့နင်းအပြောဆိုတာသိညံ့တာကိုသုတ်ကံမှာမပြောရနဲ့ဘူးဘုရားမပြောရဘူးဆိုတာနဲ့ပေါ်ကြလားဒီကရမတွေတော်တော်ဆိုးနေတယ်ဆိုတာဖြင့်ဒီကျန်တဲ့ဘောကြောက်ကောင်းမှာဘောကြတာအဲ့ဒါဖြင့်ရမတွေဒီကနာဘောရလာကြလိမ့်မယ်ဒါဖြင့်ခင်ဗျာမင်းကြီးအကြောင်းခင်ဗျားတို့သမာဓိသမာဓိကြောင့်ခန္ဓာရခန္ဓာရဥပ္ပေလေးတဲ့တော့အဲ့တော့အဘိဓမ္မာကိုယ်နဲ့ကြီးကွာတဲ့မင်းတို့အတွက်လောကကကရိယာဆိုပြီးငါကျင့်တယ်ပါလေတဲ့လောကရဲ့လူတွေကတည်းကဉာဏ်လို့နော်ပြန်လာတော့ငါကမင်းတို့ကလည်းသိသေးကြည့်တော့သင်္ကြန်မင်းကြီးကိုသင်လိုက်မှလိုက်တော့သင်တဲ့စိတ်ကိုဝန်းနေရောက်လာတော့သိသေးတယ်မင်းတို့ကလည်းသိသေးကြည့်ရောက်တော့တယ်ငါကလည်းဒီသေးချက်ကြည့်တယ်သဘောကျဓမ္မတွေကိုဘုရားရှင်ဒုံမေကြီးကလည်းညဇတဘုဒ္ဓဂောသရိယံသောတာဂောသရိယံညဇတသရိယံဆိုတဲ့အတိုင်းနာရီသောတာဘုရားသုံးပေတင်လို့လာတာမင်းတို့ကလည်းဒီလိုတဲ့စေဒီခင်ရမင်းရာကိုခင်ပြီးကြလာနေတဲ့စေသေးဆိုတဲ့တဏှာကိုပဲတောက်နေတယ်ဒီတဏှာကိုတောက်နေတဲ့ကာလပတ်လုံးချင်းကိုယ်ခန္ဓာရပြီးဥပ္ပနာဘေးကပြန်မောင်းနေလို့ပါဒါဖြင့်အဲ့ဒါလေးတစ်ခုပဲသိပြီးမင်းတို့ကွာတဲ့ငါသတိပေးပြရစီဆိုပြီးတရားကသတိပေးတယ်သတိပေးတယ်ဓမ္မတို့ဒါတရားလို့ခိုင်းတာတရားလို့ခိုင်းတာပါတဲ့ခင်ဗျာမင်းတရားမင်းတို့ကသင်တဲ့ဥစ္စာကိုသိတာဒီအရက်ထဲရောထားတယ်အစိတ်ထဲထားတယ်အရက်ပါတော့မှန်တယ်ခင်ဗျာမင်းတရားဆိုတာဟုတ်တယ်လေတရားဓမ္မတော့ဘာလို့အသိဉာဏ်ထားရဲ့ကိုတဲ့မင်းတို့ကလည်းဘုရားများဆိုသံဃာကနတ်ပြည်သေးလိုက်ကြဘုရားများဆိုသံဃာပါလေနတ်ပုံလေးကနည်းနည်းရှင်းပြတယ်နော်နတ်ပုံလေးကရှင်းပြတာရေးတဲ့အဲ့ဒီမျိုးတွေခင်လုံးနဲ့လုံးဝပြီးသေးသွားတဲ့အမြင်ကြီးပါနဲ့တွေ့ဘူးဒါကငါတည်မပြုတ်ဘဲနဲ့ဘောရဒီကမောင်မတွေကတရားဓမ္မတို့အကျဉ်းချုပ်သိဒီကလာသိသွားတာကိုမရှိအခုလည်းတိုက်တယ်နတ်တွေပဲဆိုတာပေါ်လာဥပမာကြီးပေါ်ဘူးဒါပြန်တရားဓမ္မတို့နတ်တွေရဲ့ပုဂ္ဂိုလ်ကကျမ်းဆိုသုရိယနဲ့ပြိဋိသွားကြတယ်ဆိုအနတ္တသုပ္ပါဆုံးသွားတော့နောက်ကပြေပြေပြေတွေ့ရတော့မြတ်တော့တယ်အသိပါတဲ့တရားမတောက်ဘူးလားဆိုဘယ်လိုကြလဲမသင်္ကြန်နဲ့တောက်မှုပါလိမ့်မလို့ဒီသင်္ကြန်နဲ့ကြာပြီးတောက်တော့လို့ရှင်တဏှာနဲ့တောက်လိုက်တာကိုတဏှာနဲ့တောက်လိုက်တော့ခန္ဓာရမယ်ခန္ဓာရရင်ဝိညာဉ်ပဲသိသေးနေပေါင်းမယ်မတွေ့ရဘူးအဲ့ဒါ
မတော့ဘဲနဲ့နေရမှာဥစ္စာကိုသူတို့ကသင်္ကြန်မင်္ဂလာပြီးတော့အရဲ့အသိနဲ့ရောက်တာတွေရဲ့ဘုရားတော်ပေါက်ရှင်းဘယ်တော့တဲ့ခါကျတော့ဘယ်တော့မှနောက်ကိုဝိတ္တိကပဲနေဒါဖြင့်လားတဲ့ဘုရားမျိုးကြီးကလေးပင်တင်ကသင်္ကြန်လည်းပါလုံးစီတူလို့ရတယ်တပ်ပင်တဲ့ဉာဏ်ရင်းနဲ့ကြည့်ရတဲ့အခါကျတော့မင်းတို့ကလည်းသံဃာလုံးနတ်ပြည်ကလာခဲ့တဲ့အတွက်တွေ့ရတော့တာဥပါဒိနဲ့တွေ့ဥပါဒိဆိုင်တာအခုကံနဲ့တွေ့အခုလိုတော့အရှင်ရရတာလည်းဥပ္ပဝမဲ့တဲ့နတ်လာတာဆရာမသိကြတယ်ဒီလိုတာကိုစက်ကျင်လာရင်းနေတယ်လည်းဖို့ပေါ်ကြတာအခုဒီကတွေ့ရတယ်ဘဝရနဲ့ဒီသိနောက်ဘဝတွေ့ပါလေအဲဒီလိုနဲ့ငါတက်တာပြီးခဲ့ငါတက်တာသတ်တိုင်းခဲ့တယ်လို့လာရသိကြကြအဲ့ဒါတွေ့ရတယ်ငါသမားကိုကြားခင်ကိုရမကြီးကဒါကြောင့်သင်္ကြန်မင်းကြီးတွေမြတ်တတ်ပါလိသူတို့ကတော့မသိကြဘူးနာဇက်ကမြညာတော်ကြီးကြိတ်တော့အစိမ့်နဲ့ရောက်တာလေအရက်ဒီသင်္ကြန်မင်းကြီးဆိုတာဘယ်တော့မှပါရဲအဲ့ဒါပါလေအဲ့ဒါဒီတော့ဘောတော့ခင်တော့တောက်ရမရောက်ဘူးသိဖို့ရပြန်တော့အဲ့တော့ငါဘယ်ပြန်လာလဲမင်းတို့အတော့မှားမှဆိုလို့ပြန်လာဘယ်ပြန်လာလားပေါ်ပြီဒါဓမ္မတွေကဓမ္မကနာကြတော့သူ့ရင်တုံတော့မယ်ဆိုတဲ့အိတွေကပါအဲ့ဒါသိနေရတာကမတော့တာနဲ့ဆိုဖို့ရငါကြားပြန်လာလားဒီမှာဒေသပေါ်လာဘယ်လိုလဲဒါရင်မဟုတ်ဘူးဒေသပေါ်နော်အခုလည်းအခုကတ်ကုန်လာအားပေါ်ကြတာအမှန်ကြောရနေတယ်ဆိုတော့ဓမ္မတွေပေါ်ကြတာနောက်ပြည်တွေရှားပြန်ဤလိုဆိုရဆိုရမယ်ဆိုတော့ဒါနဲ့ကျင်းရမင်းများဆိုတော့ဓမ္မတော့သိနေရတဲ့အရေးကြီးတယ်အဲ့ဒါငါပြောခင်တိုင်းပွင့်လာတာအေးသံဃာကြီးတယ်ငါဓမ္မဘာမှမတော်ဘာသာလို့ရှင်သေးမတူတော့မနာပါဘူးဒါကြောင့်မလို့သံဃာဆိုတာဘုရားကဟုတ်တယ်ဒါလည်းဓမ္မတွေရတယ်ဘုရားကတော့ဟောတာကမှန်ပါကိုယ်ကမနေနိုင်ဘူးဟုတ်တယ်ဘုရားကတော့သိနေတယ်ရရလို့မကောက်နိုင်ဘူးမကင်းတဲ့လို့ပြောတာမလားကိုယ်ကလည်းဘယ်နဲ့ကကိုယ်ကမနေနိုင်တာလို့သတ္တန်ကြီးလုံးမှလာတာဗျာသူ့ကတော့တောက်ကြပြီးတော့ဒေဝနာပြီးတော့ဒေဝနာပြီးတော့နဲ့ဒီတော့တောက်လာကြည့်ကြတယ်အဲ့ဒါဘယ်လိုလဲအတုကြတော့ဒီလိုတော့ဆိုလို့သိကြတာလေ။နာမည်ဒီလိုတော့တယ်။အခုတော့မဆိုသေးဘူး။ဒီဥမှာပဲဆိုတာကွာတဲ့မင်းတို့ဒါကြောင့်အကြမ်းရင်ဒုနေကြီးကပတ်တာလေးကမလုပ်တာနဲ့ဆိုတဲ့အတိုင်းခြေသမားကြီးပါကွာ။အဲ့ဒါရောတာအေတံနာတိတယ်။ဘာလို့ရရင်လဲလေ။မသိနဲ့ရောတယ်။ဒီမှာတရားလုံးတွေကမသိဘူး။သူတို့ကဆက်လိုက်တယ်။မင်းကပူးတယ်။သူသင်္ကေတလာလို့လာတော့ကျင်ချင်းသင်္ကေတကနေသိရင်လေးလိုက်တယ်ပူးတယ်။ဘူးလား။ဆုံးမဟုတ်တယ်။ဒါကြောင့်ဒီနေ့ကြောက်ကြောက်ကြားလာတယ်။သိတယ်။ယောဂီဘယ်လိုကြောက်ပေါ်ကားလာလဲ။သိပြီးကြတာကြားလာတယ်ဘာဖြစ်ကြလဲ။သက်ပတ်သွားတယ်ဆိုတာတော့တော့ရင်းနေတယ်။ဒါကြောင့်ဓမ္မရေကျုံမကျန်ကုန်ရလူတွေကလည်းဆက်ပါဖြစ်ကြတာတော့ဟုတ်ဖြစ်တယ်ရင်းနေကြလားအဲ့တော့ခမည်းတော်ဒီကားလို့ဆိုဘယ်နဲ့ကြောင့်တော့ဒါကြင်ဘုရားမျိုးကြီးကလည်းသူပွင့်လာတာဒီစိတ်တွေကိုတန်းနေဖို့ပွင့်လာတာခမည်းတော်ကလည်းရဲကိုကိုပြီးဒီကလာတောက်နေတော့ဆက်စပ်တောက်တင်နေတဲ့ကြင်မောင်းနိုင်ဒုက္ခတွေ့တယ်တွေ့ပြီလားအမှန်အိမ်တော်လည်းကြားတယ်အိမ်တော်မကြားရင်တော့ဒီလူနဲ့အိမ်တော်မကြားရင်တော့ဘာမှမဖြစ်အိမ်တော်ကြားမယ်ဆိုရင်ဒီချိန်တော်ကြားမှာဘူးဆိုတဲ့အဓိပ္ပာယ်ဟာကိုယ်ဆုံးမအိမ်တော်ကြားရင်လာတဲ့သံဃာအိမ်တော်ကြားရင်လာတဲ့သံဃာ
ဒါဆိုလို့တောက်ပြီးလို့အဖြစ်တဲ့ရင်းနေလားဒါဆိုတော့ဗါလေတောက်ပြီးတော့စိတ်တဲ့မယ်ဆိုတော့သိကြကြအဲဒီတော့ဘုရားရှင်ဘုရားကြီးကသူဘုရားပွင့်လာတာစိတ်တော့မှားမှာလို့ငါပွင့်တယ်တော့လားဘယ်ကျင်းမှာပွင့်ဒါကလည်းယောဂကြီးတဲ့သူကျင့်လာတယ်ဆိုတော့မှန်လားငါဒီတဲ့ခြေသမားကြီးကကွာတဲ့စိတ်နဲ့ရောတိုင်းလည်းသိပါတယ်ဒီကောင်းမှငါသိပါတယ်အောက်ကျန်လို့ရှိရင်မင်းတို့တော့ခြာလို့ရှိရင်ရေကောင်းတော့နွားလို့တော့ပါဒီစိတ်နဲ့ရောထားတဲ့ရေတော့မပေါ့ဘူးဘောကြအဲ့ဒါမကောင်းတဲ့ဆိုကြလားအတော့မှားတာကိုဒါကမ်းွယ်တာလားဒါဖြင့်ဒီလိုလုပ်ပါတဲ့ဘုခန္ဓာကျင်လို့ရှိရင်လည်းတောက်ပါတာပဲတဘာဝခန္ဓာကျင်လို့အဲ့ဒီအသိနဲ့ရောထားတာမပေါ့ဖြစ်အောင်ဒီလိုလုပ်ပါကွာတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်တဲ့ဒီခန္ဓာကြီးကိုဉာဏ်နဲ့ဥပဒနာရှိရတော့မယ်ကိုယ်ဆုံးစိတ်တော့မမှားဟောဒီခန္ဓာကြီးကမိမိခန္ဓာကြီးကနိစ္စခန္ဓာကိုဒုက္ခခန္ဓာကိုအနတ္တခန္ဓာကိုယောဂခန္ဓာကိုဟုတ်လားဒိဋ္ဌိနဲ့ခန္ဓာကိုစိတ်တည်းရှိသေးတာဆိုတော့တောက်ဖြစ်တယ်ဒီခန္ဓာကြီးကနိစ္စပဲဆိုရင်တောက်ပြီဒုက္ခပဲဆိုရင်အတ္တပဲဆိုအရောဂအနာမရှိဘူးဆိုရင်ဘယ်မရှိဘူးဆိုရင်ဒါတောက်ဖြစ်တာလေဒါဖြင့်ဝိပဿနာပါတယ်ကွာမောင်နေကဲမဲ့ဒီမပါတော့ဘုရားဘုရားပေါ်တယ်ဒီညာလိုက်ကြတာဒါလို့ရှိပြီတရားတွေကလာတယ်ဓမ္မတွေရေးပြီအဲဒါဖြင့်ဒီခန္ဓာကြီးကိုပွားတဲ့အနိစ္စတော့ဒုက္ခတော့အနတ္တတော့ရောဂတော့ဘယ်အကုန်ရှုတာဆိုတော့ပတ်တယ်ရဲ့ဘုရားမတောက်တယ်ရဲ့အသိနဲ့ရောရဲ့တဏှာကနိုင်ရဲ့ဒါနဲ့ညာနဲ့တော့ဘောကြညာနဲ့တော့လိုက်တော့ဟိုတဲ့တဏှာမသေးဘူးလေတဏှာသေးတော့ခန္ဓာလာလေးခန္ဓာမလာတော့ဥပိ္ပနာဥမင်းတင်နေတယ်တွေ့ရဲ့ဟာဒါဘယ်နဲ့ကြောက်ပါလိမ့်မလို့ဆိုတော့အသိနဲ့ရောတာမတော့ဘဲနဲ့ရေသက်သက်တော့ပဲအမောဟတိကြီးနွားလို့တောက်တယ်အားလည်းရှိအမောဟတိဓမ္မတွေရခင်ကိုယ်နဲ့ပြောတာရင်းကြီးလားဒါဖြင့်အဲ့တော့အိမ်မပါများလုပ်နေကြပါလိမ့်မယ်လို့ပြောလို့ရှိရင်ဆိုမောင်များကြည့်တတ်ပါဘူးအစိတ်ကြီးတော့ဘယ်နဲ့ဆိုရအစိတ်ကြီးတော့နေတော့စိတ်ရတယ်နေဘူးလေကြားတယ်မလားအဲ့ဒါနဲ့ကြောင့်လုံးဘယ်လိုစိုက်ကြတော့ဆိုတော့ကိုယ်ငါ့လို့ပြောတော့မိတာရင်းနေလားဘယ်လိုတိုက်တာကိုယ်ငါ့လို့ပြောတော့မိတာဆိုတော့သိကြလားကိုယ်ငါ့လို့ပြောတော့မိပြီးကြတာကိုယ်ကသိပဲဓမ္မတွေဘယ်လိုမျိုးဖြစ်တာကိုယ်ကမျိုးပဲရတယ်ဆိုတော့ဒီနေ့ကရိုးရိုးမျိုးလားတဲ့အစိတ်တွေကြောက်ပြရတယ်နေကြလားဒါပြန်ဘုရားခင်ကိုရမေကြီးဒီခန္ဓာကိုယ်ကြီးကိုဟောဒီအစိတ်နဲ့ရောထားတဲ့ဤကိုမတော့ခင်းတယ်ဘုရားမအစိတ်မပါတဲ့ရေကိုတောက်ပါဆိုပြီးကြလားသူ့ရဲ့အာယုံနဲ့ပြုအောင်ဒီခန္ဓာကိုယ်ကအနိစ္စဒုက္ခအနတ္တနဲ့အာရုံပြုလဲတော့တောက်တာပဲဒီခန္ဓာကိုယ်ကြီးကိုခိုင်နေနေတဲ့ဆိုရတဲ့ပြန်လဲတောက်တာရင်းကြီးဒါပြန်အတော့မှားလို့ရှိရင်အစိတ်တန်အတော့မပန်းရင်မကောင်းတဲ့ဆိုကြလားတောင်းကြီးကြောင်းတော့လို့တောင်းကြီးကြောင်းတော့ပါလို့ဆိုရဲအဲ့ဒါလက္ခဏာတွေမှာဒီကထွက်လာပေါ်လာလားခိုင်းလိုက်လက္ခဏာတွေမှာဒီကထွက်လာတယ်ဆိုတော့သိကြပါခိုင်းပါဖြင့်ခင်ဗျားတို့ဘယ်ခင်ကရဏစီတိကားလို့ဆိုလို့ရှိရင်ပတ္ထဒေဝမနုဿာနာဒေဝမနုဿာနာနတ်လူကြီးပတ္ထသေဝမဆရာကြီးတွေဘောရဒီမကောင်းတဲ့ဆိုတာကိုဖြင့်ကျွတ်တော့မကောင်းနေလို့ရှိရင်ရင်းငါလည်းပြေပါလေအပြေလည်းလုပ်ဘောကြရင်းငါလည်းအပြေရောဥတောဆိုတဲ့ဒီအသိနဲ့ရောထားတာကဒါလေးချင်းတဲ့သဘောနဲ့ပေါက်လိုက်မယ်ညာနဲ့မတော့ခနဲ့ပေါ့ဗျာတဏှာနဲ့တောက်လိုက်မယ်ဆိုလို့ရှိရင်နောက်ခန္ဓာပဲနဲ့ရရင်ဥမင်းတင်နေတော့မတရားဘူးလားအဲ့ဒါဗာမယောကတော့ကောင်းတယ်
စိတ်နဲ့ရောတဲ့ရဲ့တော့ဒါဖြင့်ရေရိုးရိုးတော့ရေရိုးဆိုတော့ဓမ္မတွေမသိဘဲနေမှာဆိုတော့ခန္ဓာကိုယ်ကခဏလို့ကမသိလို့ကရိုးရပြောပါဆိုတော့ဒီခန္ဓာကအနိစ္စခန္ဓာလာပဲဒီရိုးရတာဟုတ်လားခင်ဗျားတို့ရောပြီးကာလတခါလဲကိုသားမို့ကိုသင်ရတယ်ဆိုပြီးဘိတ်နဲ့ရောတော့ကိုယ်ကိုရောတော့ကိုသမီးကိုကိုခင်ရတယ်ဆိုပြီးရောတော့အဲဒါပဲအခါကျတော့သမီးရဲ့ခန္ဓာခန္ဓာဖြစ်ရောတော့ဝင်ရရဲ့ဖြစ်တယ်သွားတော့မိတဲ့အတွက်အမေလုပ်တဲ့ပုဂ္ဂိုလ်ဘာဖြစ်ဆုံးမေးယူရတယ်မေးရတယ်အဲ့ဒါတကယ်မျိုးလို့မသိနိုင်နေဒါဖြစ်နေတာတော့မေးတော့အသိသိနေတာဘာဖြစ်လို့လဲအတော့မှားခံဘူးလုံးနေကြလားအဲဒါရင်ပရမေကြီးကဘက်ကလေးကမဟုတ်ပါနဲ့ဆိုတာပေါ်တယ်ဒီလိုကြည့်ကြည့်ရင်ဆိုတာအဲ့ဒီကခင်ဗျားတို့ကဘက်ကလေးကမဟုတ်ပါနဲ့ဆိုပြီးဘယ်အချိန်မှာသစ္စာကိုနေတယ်ဒီကြည့်ကြည့်ရင်မပေါ်တော့အဲ့ဒါတရားပြီးမှပါရတယ်တရားပြီးတယ်ဆိုတာပေါ်လာလေးကတရားမသိရင်ဖြင့်တရားကိုမသိသေးဘူးဆိုတာဒကာဓမ္မတွေရှင်းမှာဒါဖြင့်လက္ခဏာတွေသုံးပါးနဲ့ပေါက်ပါဒီခန္ဓာရဲ့ဘာကြလက္ခဏာတွေသုံးပါးနဲ့ပေါက်တဲ့အခါကျလို့ရှိရင်တဲ့တဏှာဆုပ်သွားမဆုပ်ဘူးတဏှာဆုပ်တော့ခန္ဓာဆုပ်တော့ဝိညာဉ်လေးတွေပဲနိဗ္ဗာန်မှာရောက်ပါမလားလို့ဆိုကြလို့လေဘောပါအဲကြောင့်ခင်ဗျားတို့နိဗ္ဗာန်ဟာဘယ်မှာရှိသလဲမေးတော့ဓမ္မတွေပဲဒီနေ့ရှင်းပြလိုက်ပါတယ်နော်နိဗ္ဗာန်ဘယ်မှာရှိသလဲဆိုတော့အင်းဒီခင်ဗျားတို့ဉာဏ်နဲ့တောင်းနေတဲ့အနိစ္စဒုက္ခအနတ္တပေါ့ဗျာဉာဏ်နဲ့တောင်းနေတဲ့အနိစ္စဒုက္ခအနတ္တဆိုတာအနိစ္စကိုဖြစ်ဖြစ်ဆိုပါမယ်ဒုက္ခပါအနတ္တအဲ့ဒီဖြစ်တဲ့ဒီကဝေဒနာရှိစိတ်ရုပ်တဲ့ရုပ်ရှိကျုပ်ပြီးဒီကလာဒီဖြစ်တဲ့ဒီကားလို့ဆိုလို့ရှိရင်ကျုပ်ကမြင်နေမှာဆက်နဲ့ဘုရားတော်တော်နဲ့မြင်နေတယ်နော်အဲ့ဒါဉာဏ်နဲ့တောက်နေတယ်ဟုတ်လားတော်တော်နဲ့မြင်နေတာပါမရှိဘူးသိနေတာပါတော့ဉာဏ်နဲ့တောက်တဲ့အခါကြားလို့ရှိရင်တဲ့အဲ့ဒီမရှိဘူးဆိုတဲ့တရားလေးကဒကာဓမ္မတို့သာသတန်းစိတ်ကအပရာပရမနတိကြောတော့ဥပ္ပါဒဒိဋ္ဌိမိတ်ဆိုတာအနုပ္ပါဒအောက်ကမတိသုတ္တတိမြင်းနဲ့သုတ္တတိကျွင်းသောင်းရင်နဲ့ပဲအဲ့ဆိုသုတ္တမရှိတယ်ပဲဝိညာဉ်ကပူတယ်မောင်းတယ်ဒီတော့သုတ္တကိုသူတော့ဉာဏ်နဲ့တော့နောက်ကျတော့သုတ္တမရှိတယ်ပဲဒီဉာဏ်နဲ့ရောက်အဲ့ဒီကျတော့နိဗ္ဗာန်ပေါ်တော့ဒီတော့ကတော့သုတ္တတော့သဘောကျအဲ့ဒါသုတ္တတွေမရှိတော့ဘူးပရာပရမဏိတိကြောတော့ဘူးအပရာပရဆက်မနတိကြောတော့နှုံးတော့ဥပ္ပါဒံဖြစ်တဲ့အတိတ်ကမိရာလေးအနုပ္ပါဒံဖြစ်တဲ့မရှိတဲ့ပဲအောက်ကမတိညာနဲ့ရောက်သွားပြီရှင်းမှတ်တယ်ညာနဲ့ရောက်ဘောရရှင်းမှတ်တယ်နောက်ဆုံးအင်္ဂါရေးကြီးတဲ့စကားပြောနေပါတယ်အင်္ဂါရေးကြီးတဲ့စကားပြောနေတယ်ဘာလို့ညာနဲ့တော့ကျန်တယ်ညာနဲ့ခန္ဓာဒီဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်တဲ့ပုဂ္ဂိုလ်သိကြည့်တဲ့ပုဂ္ဂိုလ်အဲဒီကဝိညာဉ်ပတ်ရင်းနဲ့ဆိုတော့ဓမ္မတို့ဝင်တဲ့တဏှာကသေးနေတော့တဏှာသေးသတိမသေးသေးဘူးလားဘုရားကဉာဏ်ကိုတဏှာသေးသတိနောက်ကြည့်ရုပ်တဲ့ဒီလားလို့ဆိုလို့ရှိရင်ရှင်းမှတ်တဲ့နဲ့ဘုညာဏဆိုပဲဖြစ်ဖြစ်ရှိတဲ့မဟုတ်ဖြစ်ပြမရှိတဲ့ကူးဒါဖြင့်ဒီညာကြီးမောင်းနေဒီလိုမရှိတဲ့ကူးသွားတယ်ဆိုတော့နိဗ္ဗာန်နဲ့ကူးသွားပရမတော့ဒီလိုပဲဖြစ်တဲ့နောက်သုံးလုံးမှများတော့ဆိုတော့ဘယ်ပဲလဲဒီလိုမရှိတော့ပဲလေဘောကြဒါကအပရာပရမဏတိပြောတော့ဥပ္ပါဒံဒိဋ္ဌိတူဟာအနုပ္ပါဒံအောက်ကမတိဒီလိုဆက်ဝင်သွားတယ်ဘောကြအနုပ္ပါဒံအောက်ကမတိဖြစ်တဲ့မရှိတဲ့ညာနဲ့သွားပါတယ်ကွာတဲ့ဖြစ်တဲ့မရှိတဲ့ညာနဲ့ကဧဝံကောမဟာရာဇသမာသက္ကနာနိဗ္ဗာန်သိသိကြောဘောကြဒီလိုဆက်ပြန်တာနိဗ္ဗာန်ရောက်ပြီလို့မင်းအမင်းသက်သက်ကြည့်ရဘောကြဘုရားညာဘယ်ပဲလဲ
ဟုတ်တယ်လေကောက်ကဒီညာဘောရတယ်အဲ့လိုနိဗ္ဗာန်လို့တခါတည်းတခါကြီးပြေချာမှတ်လို့ဆိုပြီးဟန္တာကဒိဋ္ဌိကနိမိတ်ကိုခဏပြီးဟန္တာကဟောရင်းနေတယ်နိဗ္ဗာန်ဆိုတာရှင်ပြားကကိုယ်တိုင်ကြည့်ဘူးပါတယ်တတိယပြောစမ်းပါဒီလိုဒီနိဗ္ဗာန်ကိုသဘောကျပြန်ပါတယ်ဆိုတော့မှဒကာကြီးတဲ့ပထမညာကိုယ်တိုင်ကြည့်ဘူးပါတယ်တတိယပြောစမ်းပါဒီလိုဒီနိဗ္ဗာန်ကိုသဘောကျပြန်ပါတယ်ဆိုတော့မှဒကာကြီးတဲ့ပထမညာခဏစိတ်မပါတဲ့ဖြစ်တဲ့ကိုပဲညာနဲ့ပေါက်နေပါတယ်ကျင်းနောက်ကျတော့သောတာများကြီးဖြစ်နေမယ်နဲ့တောက်နေတာပေါ့လေဒါကဒီနေ့ဥပဒနာမတ္တနေဆက်စုပြောင်းသွားပြီလက်ခုပြန်မယ်ကျင်းအဲ့လိုပြန်မယ်ဆိုတော့ညာကဖြစ်ဖြစ်ရှိတယ်လေပထမကဖြစ်ဖြစ်ရှိတဲ့သင်္ခါရပဲလေနောက်ရှိပါမယ်တော့ကိုယ်ကမှအသင်္ခါရပဲလေပထမသင်္ခါရပဲလေနောက်ပဲလေအသင်္ခါရပဲလေဧဝံကောမဟာရာဇဧဝံဤသို့မဟာရာဇဒါရောမိမိကမင်းကြီးဧဝံခေါ်ဤသို့ဆက်သွားပြီရှိတော့ပမာပကံတောင်းတခြင်းတဲ့ပုဂ္ဂိုလ်နိဗ္ဗာန်နိဗ္ဗာန်ကိုသိသိကြောပြီးနှောက်ပြုပြီးဟောတည်ပြီဘောကြသိတော့မှားလို့တရားဓမ္မတွေရေးတော်နဲ့သူ့ကိုတောက်ပြီးတဲ့သွားလို့ရှိရင်ဒီတဲ့နိဗ္ဗာန်ကိုလည်းတောက်ရတယ်ဦးမယ်ဘောကြဒီလိုရှိနေရတာသိလို့နောက်တော့ဉာဏ်ဖြစ်တဲ့ဘက်ဒီတော့သုံးတဲ့ဘက်ကျက်ပါကျက်သွားတော့ဒါဒီလိုအေးတဲ့နိဗ္ဗာန်ကြီးနဲ့မတွေ့ရအဲ့ဒီကြတော့မှယောဂကိုပုံကျင်းလေးကလာဥဝိနတွေသေဖို့လုပ်တဲ့ဒါကြီးဆိုပြီးသိပြီးဆက်ဟောရင်းနေကြလားဒါကြောင့်နိဗ္ဗာန်ဝေးကြလားနေတယ်ပြန်လာတော့ပါဘယ်ရင်းနေဒီရင်တော့